ရှန်ကုန်တိုင်းဒေသကြီးတွင်အော်ဂနစ်ကျုံများကိုနှစ်ထောင်ဆကွန်ခုနှစ်ကတည်းကကုမ္ပဏီများမွေးမြူရေးလုပ်ငန်းများကစမ်းသပ်မွေးမြူရောင်းချခဲ့ရာတွင်ကျဲခြင်းမရှိခဲ့ဘဲအခုကိုဗစ်19ရောဂါဖြစ်ပွားတဲ့ကာလမှသာအွန်လိုင်းပြင်ရောင်းချခြင်းမှာဝယ်ယူသူများပြားလာကြောင်းသိရပါတယ်။ရှခင်ကာလများကအော်ဂနစ်ကျုံများကိုဈေးဝယ်စံတာများတွင်ရောင်းချခဲ့တော့လေဈေးနှုန်းကွာဟမှုကြောင့်ဝယ်ယူသူနေပါခ
ဒီကမွေးမြူထုတ်လုပ်နေကြောင်းသိရပါတယ်ရှင်။